မင်္ဂလာပါကျူတိုရီယယ်9မှာကြိုဆိုပါရစေဒီဗီဒီယိုလေးမှာတော့မျက်နှာကိုပုံစံမျိုးမျိုးပြောင်းလို့ရတဲ့ cartoon face ပုံစံမျက်နှာပြောင်းလို့ရတဲ့နည်းလမ်းလေးကိုပြောပြပေးသွားမှာဖြစ်ပါတယ်အဲ့တော့ရင်တော့ကိုယ့်ရဲ့ကွန်ပျူတာထဲမှာတော့ကျွန်တော်တို့ capcut ဆိုတဲ့ video editor application လေးရှိဖို့တော့လိုပါမယ်တကယ်လို့မရှိသေးဘူးဆိုရင်တော့ကျွန်တော်တို့ဒီ Google ကနေသွားပြီးတော့ download ဆွဲလိုက်ပါဟုတ်ကဲ့တော့ကျွန်တော်တို့ဒီမှာရင်တော့ capcut app ထဲကိုသွားလိုက်ပါမယ်ပြီးတော့ရင်တော့ကျွန်တော်တို့ဒီ new project ဆိုတာလေးကိုနှိပ်လိုက်ပါ new project ထဲကိုရောက်ပြီဆိုရင်တော့ကို cartoon face ပုံစံပြောင်းခြင်းတဲ့ဗီဒီယိုလေးကိုဒီ import ကနေနေပြီးတော့ခေါ်ယူလိုက်ပါမယ်အဲ့ဒီမှာတော့ကျွန်တော်ဗီဒီယိုခိုးကိုနမူနာစမ်းပြဖို့ရအတွက်ဗီဒီယိုလေးတစ်ခုဒီမှာရှိတယ်သူကိုခေါ်ယူလိုက်မယ်โอเคဒါကတော့ဒါကျွန်တော်တို့မူရင်းဗီဒီယိုမျက်နှာပုံလေးပေါ့နော်အဲ့ဒါလေးကိုကျွန်တော်တို့က timeline နဲ့ရင်ဆွဲခေါ်လိုက်မယ်အဲဒါကျွန်တော်တို့ဒီ cartoon face ဖြစ်ပြောင်းဖို့ရအတွက်ကျွန်တော်တို့ဗီဒီယိုလေးဒီမှာရနေပြီပေါ့နော်အဲ့ဒီအားလေးကိုကျွန်တော်တို့ကမျက်နှာကို cartoon မျက်နှာပုံစံမျိုးမျိုးပြောင်းချင်တာဖြစ်တဲ့အတွက်ဒီဗီဒီယိုလေးပေါ်မှာ click တစ်ချက်နှိပ်ထားမယ်ပြီးရင်ဒီမှာကျွန်တော်တို့ဒီအပေါ်ပါတန်းလေးမှာ effect ထဲကိုသွားလိုက်ပါမယ်effect ကိုရောက်ပြီဆိုရင်ကျွန်တော်တို့ဒီအောက်မှာ video effect ရှိတဲ့ body effect ဆိုတာရှိမယ်အဲ့ထဲမှာကျွန်တော်တို့ဒီ body effect ထဲကိုသွားလိုက်ပါ body effect ထဲမှာတော့ကျွန်တော်တို့ဒီမှာ effect တွေမျိုးစုံရှိလိမ့်မယ်ဒီထဲကမှကျွန်တော်တို့ကမျက်နှာကို cartoon ပုံစံပြောင်းချင်တာဖြစ်တဲ့အတွက်ကျွန်တော်တို့ဒီအောက်ဆုံးအောက်ထဲကိုဆွဲဆင်းလိုက်မယ်ပေါ့နော်ကျွန်တော်တို့ဒီအောက်ထဲမှာဒီအောက်နားလေးပေါ့နော်ဒီအောက်ဆုံးထိဆွဲဆင်းလိုက်ပါမယ်ဒီထဲမှာကျွန်တော်တို့ဒီမှာမျက်နှာပုံစံမျိုးမျိုးပြောင်းလို့ရတဲ့ effect တွေအများကြီးရှိပါတယ်ဒါကျွန်တော်တို့ဒီ bed mount လို့ခေါ်တဲ့ effect ပေါ့နော်အဲ့တော့ကျွန်တော်တို့ကတော့ဒီမျက်နှာပုံစံတစ်ခုလုံးပြောင်းချင်တာဖြစ်တဲ့အတွက်ဒီအောက်ဆုံးလေးမှာကျွန်တော်ဒီ image ဆိုတဲ့အောက်မှာဒီမှာသူပေးထားတဲ့မျက်နှာနမူနာပုံစံလေးရှိပါတယ်အဲ့ဒီအကိုကြိုင်တဲ့မျက်နှာပုံစံကိုရွေးချယ်လို့ရတယ်အဲ့တော့ဒီမှာတော့ကျွန်တော်ဒီမျက်နှာလေးကိုယူလိုက်မယ်ဒီကောင်လေးကိုဖိပြီးတော့ကျွန်တော်တို့ဒီကို cartoon face ပုံစံပြောင်းမဲ့ဒီဗီဒီယိုလေးပေါ်မှာဆွဲတင်လိုက်ပါโอเคဒါဆိုရင်ကျွန်တော်တို့ဒီမှာဒီလိုမျိုးလေးဖြတ်သွားမယ်ပြင်ကိုရဲ့ဗီဒီယိုမှာလည်းဒီမျက်နှာကကျွန်တော်တို့ဒီ cartoon ပုံစံလေးဖြတ်သွားပြီပေါ့နော်ဒီမှာကျွန်တော်တို့ play ကြည့်လိုက်မယ်ဆိုရင်လည်းဒီလိုမျိုးလေးဖြတ်သွားမယ်ပေါ့နော်โอเคဒါလေးကိုကျွန်တော် play ကြည့်ပါမယ်မင်္ဂလာပါ tutorial 9မှာကြိုဆိုပါရစေဒီဗီဒီယိုလေးမှာတော့ cartoon face ပုံစံမျက်နှာပြောင်းတဲ့နည်းလေးကိုကြိုပြပေးသွားမှာဖြစ်ပါတယ်โอเคပါအဲ့တော့ကျွန်တော်တို့ဗီဒီယိုတွေမှာကိုယ့်ရဲ့မျက်နှာမပြချင်ဘူးကျွန်တော်တို့မျက်နှာကိုတခြားမျက်နှာပုံစံမျိုးမျိုးပြောင်းပြီးတော့ကျွန်တော်တို့သုံးကျင်တယ်ဆိုရင်ခုပြောတဲ့ကျွန်တော်တို့ဒီ capcut ထဲကဒီ body effect မှာသွားပြီးတော့မှမျက်နှာပုံစံမျိုးမျိုးပြောင်းပြီးလို့ရပါတယ်တကယ်လို့ဒီကောင်မကြိုက်သေးဘူးဆိုရင်လည်းကျွန်တော်တို့ဒီမှာ select ပေးပြီးတော့ delete ဖြစ်လိုက်မယ်ပြီးရင်ဒီထဲကတခြားကိုပြောင်းရတဲ့မျက်နှာပုံစံတစ်ခုကိုဒီမှာရွေးချယ်လို့ရတယ်ဒီမှာဆွဲတင်လိုက်မယ်အဲဒါကျွန်တော်တို့ရဲ့ဒီလိုမျိုးလေးကျွန်တော်တို့ကမျက်နှာပုံစံလေးပြောင်းသွားမှာဖြစ်တယ်ပေါ့နော်တကယ်လို့ကျွန်တော်တို့ကဒီဗီဒီယိုတစ်ပုတ်လုံးကိုဒီလိုမျိုးပြောင်းချင်တာမဟုတ်ကိုလိုချင်တဲ့နေရာရောက်မှပြောင်းချင်တာမျိုးဆိုရင်တော့ကျွန်တော်တို့ဒီကောင်လေးကိုဒီဗီဒီယိုပေါ်ဆွဲတင်တာမျိုးမဟုတ်ဘဲနဲ့ဒီဗီဒီယိုရဲ့အပေါ် timeline လေးမှာဆွဲတင်လိုက်ပါဒါဆိုရင်ကျွန်တော်တို့ကဗီဒီယိုလေးကိုဒီလို play ကြည့်မယ်ကိုထားတဲ့ effect နေရာလေးရောက်မှမျက်နှာပုံစံကပြောင်းသွားမယ်ပြီးသွားရင်ပုံမှန်အတိုင်းပြန်ဖြတ်သွားစေပဲပေါ့နော်ဒါတွေကတော့ကိုစိတ်ကြိုက်သုံးလို့ရတယ်ပြီးရင်ဒီ effect ကိုကဘယ်နေရာမှာပြောင်းစေချင်တာလဲကိုကြိုက်တဲ့နေရာကို switch ရွှေ့လို့ရတယ်ပြီးရင်ဒီမှာအချိန်အနည်းအများကိုလည်းကျွန်တော်တို့ time ကိုလည်းကိုလိုသလိုဒီမှာ adjust လုပ်လို့ရပါတယ်โอเคအဲ့တော့ဗီဒီယိုတစ်ပုတ်လုံးကိုကျွန်တော်တို့ကပြောင်းချင်တယ်ဆိုရင်တော့ကျွန်တော်တို့ကဒီ effect လေးကိုဒီဗီဒီယိုလေးပေါ်ဆွဲတင်ပေးလိုက်ရုံပါမယ်ဒါဆိုရင်တော့ကျွန်တော်တို့ဗီဒီယိုတစ်ပုတ်လုံးမှာကိုယ့်ရဲ့မျက်နှာကိုပြစရာမလိုဘဲနဲ့ကျွန်တော်တို့ cartoon face ပုံစံပြောင်းလို့ရသွားစေမှာဖြစ်ပါတယ်